ပြောချင်ကြတယ်အဲ့လိုမျိုးကိုကျွန်မလက်မခံဘူးဘာဖြစ်လို့လဲဆိုတော့ဒါဟာအတိတ်ကအတိတ်ကိုကိုယ့်ကိုချုပ်ကန်ခွင့်ပေးထားတာအနာဂတ်ကိုအတိတ်ကမချုပ်ကန်ထားအတိတ်ဆိုတာဟာပစ္စုပန်နဲ့အနာဂတ်ပဲသင်္ကန်းပါလို့ဆိုရပဲဖြစ်တယ်ပစ္စုပန်နဲ့အနာဂတ်ကိုချုပ်ကန်ထားမယ်အနေထားမှာမရှိအောင်အဲ့တော့ကျမတို့ကတော့ဘယ်မျိုးစက်တွေပဲဖြစ်ဖြစ်အာ66ပဲဖြစ်ဖြစ်69ဖြစ်ဖြစ်88ပဲဖြစ်ဖြစ်69ပဲဖြစ်ဖြစ်အားလုံးဟာကိုယ့်နေရာနဲ့ကိုယ်အတတ်ပဲဆိုဒီနိုင်ငံတုတ်တက်ရေးအတွက်ဝိုင်းပြီးတော့လုပ်ပေးစီစဉ်တယ်အဲ့ဒီလိုလုပ်ပေးတဲ့နေရာမှာလည်းကျမတို့ကပူးပေါင်းဆောင်ရွက်ဖို့ဆင်နွှဲပါမယ်ကျမတို့ဒီနေ့အရာအတိုင်းကိုအချင်းတစ်ခုအတွင်းတပြိုင်တည်းတွတ်တဲ့အောင်ဆောင်ရဖို့မဖြစ်နိုင်ဘူးကျမသည်တဲ့တိုင်းပြည်ကြီးပညာရေးကျန်းမာရေးစီးပွားရေးစသည်ဖြင့်မြည်သည့်ကန္တာကိုဦးစားပေးဆောင်ရမည်ကိုသိလိုပါသည်တဲ့ကျမကဲ့သို့တာဝန်ပြုသူတဦးနေဖြင့်တိုင်းပြည်တွတ်တဲ့ရေးအတွက်မြည်သို့ပါဝင်ဆောင်ရနိုင်သည်အကြံပြုပေးအကြံဉာဏ်ပေးချက်ကိုသိလိုပါသည်အရာအတိုင်းကိုတစ်ချိန်နဲ့မလုပ်နိုင်လို့ဆိုတော့ဖြစ်တယ်။ဒါပေမဲ့ကြိုးစားပြီးတော့ဘာဖြစ်လို့လဲဆိုတော့ကျမတို့ကလည်းလူချွေးနေ။နော်။ပညာရေးကိုထားလိုက်ဦးမယ်ဆိုတော့ပြောလို့မရဘူး။ပညာရေးဘက်မှာတက်နိုင်တော့လို့ရမှာ။ကျမရေးစောင့်ဦးလို့လည်းပြောလို့မရဘူး။ကျမရေးဘက်မှာတက်နိုင်တော့လို့ရမှာ။စီးပွားရေးကနေလို့လည်းပြောလို့မရဘူး။စီးပွားရေးဘက်မှာလည်းတက်နိုင်တယ်ကလို့ရမှာ။ဒီတော့ကျမတို့အားလုံးဟာဟိုဒီကိစ္စတွေကိုတစ်ချိန်တည်းမှာတစ်ချိန်တည်းမှာလုပ်ရအောင်လို့ကျမတို့နိုင်ငံရင်ဆိုင်နေရတဲ့စိတ်ခုံမှုတွေကအင်မတန်မှများပါတယ်အင်မတန်မှလည်းဟိုပြောရမယ်ဆိုလို့ရှိရင်အင်မတန်မှဒီရင်ဆိုင်မှုတွေအားကြီးပါတယ်ဒီရင်ဆိုင်မှုတွေကြော်သွားလို့ဆိုတော့ကျမတို့ရဲ့အားတွေကဘယ်လိုကြီးဖို့လိုလဲဒါပေမဲ့ကျမကယုံကြည်မှုရှိတယ်အားလုံးကဒီ Protein Generation လုပ်နိုင်မယ်ဆိုရင်အခုအချိန်မှဆိုရင်ဒီကမ္ဘာလုံးကကျမတို့ကိုအများကြီးစိတ်နာရှိတယ်ဘာဖြစ်လို့လဲမေးလို့ချင်တော့ကျမရိုးရိုးလေးမြင်လာတော့ဒီကမ္ဘာကြီးမှာဆိုရင်စစ်ချမ်းသာစရာကိစ္စကနည်းနည်းအော်အနေထားယူနေပဲအချိန်လုံးကြာနေရတယ်။အဲ့တော့တနေရာမှာဘယ်နေရာမှာပဲဖြစ်ဖြစ်အောင်မြင်နေပျော်ရွှင်မှုတွေများလာတယ်၊တွတ်တက်မှုတွေများလာတယ်ဆိုတော့ဒီကမ္ဘာလုံးကမြင်ကျင်ကြတယ်။မြင်ကျင်ကြလို့လေကျမတို့နိုင်ငံကိုကူညီချင်တယ်။အဲ့တော့ဒီအခွင့်အရေးကိုကျမတို့လက်လွတ်လို့မရဘူး။ကူညီခြင်းအောင်ကျမတို့နေတာဒီလောက်ကူညီခြင်းရဲ့သားနဲ့ဒီလူတွေကဒီလိုလုပ်ပါလားဆိုပြီးတော့ကျမတို့ကိုစိတ်ပြက်သွားအောင်လို့ကျမတို့မလုပ်ဘူး။အဲ့တော့စိတ်ခေါ်မှုတွေကများတယ်။အားလုံးကိုကျမတို့တတ်နိုင်တော့ဝိုင်းပြီးတော့ဟိုရင်ဆိုင်ပြီးတော့ဟိုလုပ်ယူပါမယ်အဲ့တော့တာမန်ပြည်သူအနေနဲ့ဘယ်လိုပေါင်းနိုင်လဲဆိုတာဟာဒီကိုယ့်ရဲ့ကြွချင်မှုပေါ်မှာတည်တယ်ဥပမာဆိုတော့ကိုကစာပေဘက်မှာကြွချင်တယ်ဆိုရင်စာပေဘက်ကနေကူညီနိုင်တယ်အကောကဟိုဥပမာဆရာဝန်ဆိုလို့ရှိရင်ကျမရဲ့ဘက်ကကူညီနိုင်တယ်အစည်းအဝေးသမားဆိုလို့ရှိရင်လည်းစည်းဝေးဘက်ကကူညီနိုင်တယ်အဲ့တော့ကိုမှဘာရည်ချင်းရှိတယ်ဆိုတာနံပါတ်၁ကတော့ကိုကိုကိုမှမှန်ကန်ကသုံးသပ်နိုင်ကိုကိုကိုမမကနသုံးပတ်ဆိုင်မှာကိုယ့်ရဲ့အရင်ချင်းတွေကိုဒီနိုင်ငံတို့တည့်ရည်ဆိုရဲလုပ်နိုင်ပါခွဲခြားပြီးတော့ထားပစ်ခဲ့လို့မရကြည့်ဘလူးကကျမ်းမာရေးထားပစ်ခဲ့ဘလူးကပညာရေးထားပစ်ခဲ့ဘလူးကစီးပွားရေးထားပစ်ခဲ့မရဒီတော့ခက်ခက်ခဲခဲဖြစ်နေတဲ့အခြေအနေကိုကျမတို့အားလုံးဟိုညီညီညွတ်ညွတ်နဲ့ရင်ဆိုင်ရမှာပြပရမြန်မာပြည်သားအဖြစ်ခံယူထားတဲ့ NLD အဖွဲ့ဝင်ဟောင်းများနဲ့မျိုးဆက်သစ်လူငယ်များ NLD အဖွဲ့ဝင်ဝင်ဘယ်တော့လောက်စတင်လက်ခံပြီးတည်ရစေတဲ့ဒီဟာကတော့ကျမတို့ကိုပါတီနိုင်ငံရေးပါတီများမှပုံတင်ရဲ့စဉ်းစားစီကံဥပဒေနဲ့သက်ဆိုင်ပါတယ်ကျမတို့အနေနဲ့နိုင်ငံသားတွေကိုလည်းအဖွဲ့ဝင်တွေဖြစ်နေလက်ခံနေတယ်ဒါပေမဲ့ကျမတို့ကစဉ်းစားနေတာဟာဒီတခြားနိုင်ငံလူနိုင်ငံသားခံယူထားတဲ့ကျမတို့မြန်မာပြည်ကလာတဲ့ပုဂ္ဂိုလ်တွေကိုဘယ်လိုနည်းနဲ့ energy နဲ့ပေါင်းပြီးတော့ပေါင်းဆက်ပြီးတော့လုပ်နိုင်မှုစီစဉ်နိုင်လဲဆိုတာကျမတို့စဉ်းစားနေရတယ်ဥပမာဆိုပေါ့နော်ကျမလည်းနည်းနည်းဟိုပါတီမိတ်ဆွေများဆိုတဲ့အသုံးအနှုန်းကိုမတုံ့ချင်ဘူးသိရမလားအတိတ်ကမှဟာတည်းရှိခဲ့ရအဲ့တော့သို့တော်ညာတဲ့အဲ့ဒီလိုပုံစံမျိုးနဲ့ပေါ့နော်ဟိုဘယ်လိုတည်ဝင်ဒီကျမတို့ပါတီနဲ့ဆက်ဆံမှုရှိအောင်လို့လုပ်ရမလဲဆိုတော့ကျမတို့စဉ်းစားနေတယ်ဒီဟာတွေကနောက်ဆုံးကြတော့ကျမတို့ပါတီညီလာခံလုပ်ရခံမှာအတည်ပြုခံမှာပါဒါပေမဲ့ကျမတို့မိမထားပါဘူးဆိုတော့ပြောပြရစီဒ
တို့ဆိုနေနေပြီးပါမှာဥရောပမှာလည်းဥရောပအလိုက်အမေရိကန်မှာလည်းအမေရိကန်အလိုက်အာရှမှာလည်းအာရှအလိုက်ထဲထဲဝင်ဝင်လုပ်နေတဲ့မြန်မာတွေနဲ့တချင်းချင်းမှာတွေ့ဆုံဆွေးနွေးဖို့စဉ်းစားထားကြတဲ့အရှိပါလားဥပမာကျွန်တော်တို့ကဘာတွေဝိုင်းလုပ်ပေးရမှာလဲဘာတွေပြင်ဆင်ထားရမှာလဲသင်ကြံဖွဲ့လူတွေလို့ဖွဲ့သင်ကြံဖွဲ့ဖို့ဘယ်လိုလုပ်ရမှာလဲဆိုတာမျိုးလမ်းညွှန်ပေးဖို့2000 ဆင်းကအတွက်ဘယ်လိုပြင်ဆင်ကြမလဲဆွေးနွေးဖို့သိကြမှာလေတဲ့အဲ့တော့ဟိုအားလုံးကနေပြီးတော့အဲဆွေးနွေးဖို့ဆိုတာကတော့နည်းနည်းတော့ခက်တယ်ဒါပေမဲ့လည်းကျွန်မအချိန်အားလျော်စွာဆွေးနွေးနေတာကိုတချင်လို့တချို့ကြတော့မြန်မာနိုင်ငံကိုပြန်ပြီးတော့အလေလာတဲ့လူတွေရှိတယ်တချို့ကြတော့လည်းပြီးပါနေပြီးတော့စာနဲ့ဖြစ်ဖြစ်တက်ဖုန်းကနေဖြစ်ဖြစ်ဆက်သွယ်တဲ့လူတွေရှိတယ်အဲဒီမှာအားလုံးကိ
bien lu nai ma la so ra sin sa ni ba di pi ba ya ma mya ne so lwe kwe paw no u ma a lu ma ni pro yan go ma ma so nai mu so lu shin daw ma a khu so lu shin a khet de pi pinya ri tong pi raw so lwe kwe chin pa lu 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 ya ba de pi ba a paw ko de ne a la myo ri chin nai ma la so ra de chuma lu sin sa ni ba de a khu chuma yauk de nai ga de ma le tat nai mya a khu lu paw no ho mya ma nai ga a ni pro yauk la de paw ko de ne mya ma nai ga mu เมซุคิเมียเนี่ยมาเจอเจอคิงอ่ะ have a dream ဆိုပြီးသူ့အိမ်မှာကိုပြောခဲ့ပါတယ်။เมซุရဲ့အဲ့ဒီလိုအိမ်မှာတစ်ခုလောက်ပြောပေးခဲ့ပါလားခင်ဗျာတဲ့။အဲ့ဒါဆိုရင်ဟိုဂျိုးယောသားကကျွန်မပြောရမယ်အိမ်မှာတစ်ခုဆိုလို့ရှိရင်ကျွန်မကိုမလိုတော့မလိုတော့တဲ့အခြေအနေကိုကျွန်မမြင်ချက်ကျွန်မတို့နိုင်ငံမှာတိုးတက်နေရှင်ရနေပြီဟိုတာဝန်တွေကိုထမ်းဆောင်ဆောင်ရမယ်မျိုးဆက်တွေကလည်းကြွားကျင်နေပြီ
ဲ့လိုအချိန်ကိုကျွန်မအိမ်မက်ရှိတယ်။အဲ့ဒီလိုအချိန်ကြောင့်လို့ဆိုကျွန်မကအေးအေးဆေးဆေးပဲကဲလွတ်ကြပြီလို့ဆိုပြီးတော့ဖိဖေကတခါတော့ပြောခုတယ်ဖိဖေကအတန်းနေတယ်နော်။အဲ့တော့ဖိဖေအသက်ကကျွန်မအသက်တဝက်တော့မရှိဘူး။ဒါပေမဲ့လည်းနိုင်ငံရေးလုပ်ပြီးဆိုတော့ဒါပေမဲ့နိုင်ငံကျတော့ဒီဖိဖေကဖိဖေကလုံးစလောက်ထားတယ်ကွာ။အဲ့တော့သူဒီဖြစ်ကြောင်လေးကိုပို့ပြီးတော့ပြောတယ်တဲ့။တစ်ချိန်ခါကြရပေါ့နော်သူနိုင်ငံရဲ့ရေးရနေပြီးတော့အနားယူပြီးတော့တခြားလူတွေလုပ်နေတာကြည့်ပြီးတော့ရည်ချင်တယ်လို့ပြောတယ်ကျွန်တော်အနေနဲ့ဂျာမနီမှာရှိတဲ့မြန်မာဆိုင်ရုံးမှာမြန်မာပြည်ကိုပြန်ကြည့်စိုက်ပျိုးရေးလုပ်ဖို့အတွက်ဗီဇာသွားပတ်တောင်းပါတယ်ပတ်တောင်းပါလေယနေ့အချိန်မရရှိပါအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဆန်းစစ်ကြည်လေးနဲ့ပြပရောက်မြန်မာများအတွက်ဘယ်လိုလုပ်ပေးနိုင်ပါလဲဘာသလဲလုပ်ပေးဖို့အစီအစဉ်များရှိပါလားတဲ့အဲ့တော့အခုဒီမှာလေဒီလိုပြောပြီဆိုတော့ဟာမြန်မာနိုင်ငံကိုပြန်ပြီးတော့တည်ရောက်သွားလို့ရှိရင်နည်းနည်းများပိုလွယ်တော့မှာတယ်အဲ့တော့ကျွန်တော်ပြောချင်တာဟာဟိုနိုင်ငံတစ်နိုင်ငံဆိုတာဟာတပင်းကြီးလို့ပေါ့နော်အမြစ်ကကိုယ်နိုင်ငံဒီတော့အဲ့ဒီတပင်းကြီးကအကမ်းကြီးအခက်ကြီးအရွက်ကြီးဘယ်တော့ပဲဝဲဝဲကိုလွတ်သွားလွတ်သွားဒီတပင်းကြီးနဲ့ဆိုင်နေဆိုတဲ့အမြင်ရှိရအဲ့တော့ကျမအနေနဲ့တော့မြမကြီးကထွက်လာတဲ့ဘယ်သူမှမဆိုဘယ်နိုင်ငံသားအဖြစ်ပဲခံယူထားခံယူထားကျမတို့နဲ့ဆိုင်နေဆိုတဲ့စိတ်ထားကိုကျမမှာရှိတယ်ဒါကြောင့်မလို့ဒီပုံပေါ်တွေကပြန်လာပြီးတော့ကျမတို့နိုင်ငံကိုကူညီခြင်းနဲ့ဆိုရင်ကျမတို့အနေနဲ့ကြိုဆိုရဟာဒီလူကဘယ်တော့မှဘာလုပ်ခဲ့လို့ဘယ်သူနဲ့နေစားလို့ဘယ်ပါတီကိုထောက်ခံခဲ့လို့ဒီလိုအမြင်နဲ့ကြည့်စရာအကြောင်းရှိဘူး။ဒါတော့ကျမအမြင်ပေါ့။အဲ့တော့အခုဒီမိုကရေစီဘက်ကိုဥတည်နေတယ်ဆိုလို့ရှိလို့ရှိရင်ကျမတို့ရဲ့အစိုးရဟာဒီလိုစိတ်သဘောထားထားစီခြင်းနဲ့အားလုံးကြည့်တဲ့အတိုင်းမြန်မာပြည်ဥသိမ်းဆိုင်ကနေပြီးတော့မြန်မာပြည်ကိုပြန်လာမဲ့မြန်မာနိုင်ငံကထွက်သွားတဲ့သူတွေကိုကျူဆိုပါတယ်လို့ပြောပါတယ်။ကျူဆိုပါတယ်ဆိုရင်လည်းဗီဇာပေးမှကျူဆိုလို့ရမှာလေ။အဲ့တော့အဲ့ဒီဟာကိုကျမအနေနဲ့ဒီကနေ့ခင်ဗျာဒီတမားကြီးနဲ့ဒီလိုပြချဖို့ပါကျွန်တော်ရရှိထားသောမေးခွန်းများကို
ကျွန်တော်တို့အချိန်ရနေတဲ့အတွက်ဒီထဲမှာမိဘမေးခြင်းတွေလည်းရှိရင်ဟောကျွန်တော်တို့အနေနဲ့အမေဆွေရွေးချယ်မှုတွေပဲကျွန်တော်တို့ကိစ္စဖြစ်ပါဦးအရင်လက်ထောက်နဲ့လူရင်းပေးမယ်တကယ်လက်ထောက်နဲ့လူရင်းအားရှိတယ်အားလည်းလက်ထောက်ရင်းမြင်တဲ့လူပေါ်တော့လက်တော့လို့ဆိုတာတစ်ဖက်ဆောင်းနေတော့မမြင်နဲ့ဟုတ်ကဲ့ပါဘူးကျေးဇူးပါတယ်မေတို့ကျွန်မတို့မယ်မင်းကြီးဟန်ပါတကယ်အဲ့လိုတူပါမယ